ယူကရိန်းနိုင်ငံမှာရုရှားစတင်ကျူးကျော်တိုက်ခတ်ခဲ့တဲ့အချိန်ကတည်းကအမေရိကန်ပြည်ထောင်စုကပလတ်စတစ်စာချုပ်အလှပဆိုင်ရာခွဲစိတ်ကုဆရာဝန်အဖွဲ့တစ်ဖွဲ့ယူကရိန်းကိုသွားပြီးတော့ဒဏ်ရာရစစ်သည်တွေနဲ့အရက်သားတွေကိုကူညီကူတာပေးနေပါတယ်။ပြင်းပြထန်ထန်ပြီးလောက်ဒဏ်ရာရထားတဲ့ကလေးတွေနဲ့မြန်မာမှာဒဏ်ရာရခဲ့တဲ့ကလေးငယ်တွေကိုကူတာပေးနေတာပါ။အိုဘေယန်အော့စတူချက်တရပိပုချာရာကိုပြပြသစင်အောင်ကပြောပြပါလိမ့်မယ်ရှင်။ဒေါက်တာရိုမန်ဘူကာချက်စကီကသူညီမဝန်ခွင်နဲ့မတွေ့တာ24နှစ်ရှိပါပြီ။သူတို့ငယ်ငယ်တုန်းကလီဗီဗ်မြို့မှာတူတူတွဲရိုက်ထားတဲ့သူ့ဖုန်းထဲမှာတင်ထားတဲ့ဓာတ်ပုံကိုသူညီမကိုပြနေတာပါ။သူရဲ့မိဘတွေကဒုတိယကမ္ဘာစစ်ပြီးတဲ့နောက်ယူကရိန်းကနေအမေရိကကိုရွှေ့ပြောင်းခဲ့သူတွေပါ။ကယ်လီဖိုးနီးယားပြည်နယ်မှာအလှပဆိုင်ရာခွဲစိတ်ကူတယောက်ဖြစ်လုကိုင်းနေခဲ့တဲ့သူဟာရုရှားကျူးကျော်စစ်ဆတဲ့အချိန်မှာယူကရိန်းကိုပြန်လာခဲ့ပါတယ်။So yeah, we should treat you then the rock you. 32 minutes လောက်လှုပ်ခဲ့ပြီပါ။ကျွန်တော်ကကိုပိုင်ဆေးကန်းဖွင့်လာပါ။အခုလိုဒဏ်ရာမျိုးတွေအရင်ကမြင်ခဲ့လားမေးကြပါလေ။အမေရိကမှာစစ်ဖြစ်မနေတော့ဒီလိုမျိုးဒဏ်ရာတွေကျွန်တော်မမြင်ဘူးပါဘူး။ Dr. Stephen Oden ကတော့2022 February ရုရှားကျူးကျော်စစ်ဆကရေကယူကရိန်းကိုလာတာအခုဆိုရင်၄ချိန်ရှိပါပြီ။2023မှာနောက်ထပ်2ချိန်လာဖို့အတွက်စီစဉ်ထားပါတယ်။ပုံမှန်ဒဏ်ရာတွေကိုတော့မြင်မှုပါတယ်။ဥမာမျက်နှာကိုတနက်မှန်ထားတာမျိုးဒါပေမဲ့အခုဒီမှာတွေ့ရတာကပောက်ကွဲမှုကြောင့်ရတဲ့ဒဏ်ရာတွေပါ။ဒါတွေကသူတို့အတွက်ကြီးကြီးမားမားစိတ်ဒဏ်ရာတွေရစေပါတယ်။သူတို့ကလီဗီးမြို့ကိုအမေရိကန်ကတခြားအလှပဆိုင်ရာခွဲစိတ်ကူဆရာဝန်ရှီဦးနဲ့အတူရောက်လာတာပါ။သူတို့တွေက3ဦးကတော့ယူကရိန်းຫນွေဘွားတွေဖြစ်ပါတယ်။အမေရိကန်ကအကောင်ဆုံးနားနှာခေါင်းနဲ့လေကြောင်းခွဲစိတ်ကူဆရာဝန်ကြီးတူဦးကိုလည်းသူတို့နဲ့အတူယူကရိန်းကိုလိုက်ဖို့အတွက်စီယုံခဲ့ပါတယ်။ဒီဆရာဝန်ကြီးကတမရဟောင်းဘီကလင်တန်လက်ထက်မိသားစုဆရာဝန်တွေကတူဦးဖြစ်တာဝန်ထမ်းခဲ့မှုပါတယ်အခွင့်အရေးတစ်ခုပါပဲမိသားစုတွေတငယ်ချင်းတွေလူနာတွေကတော့ယူကရိန်းကိုမသွားဖို့တားကြပါတယ်သူတို့လိုအပ်တာထက်ဒီမှာကျွန်တော်ကိုလိုတဲ့သူတွေကပုံများပါတယ်သူတို့ဖွဲ့ရဲ့တပတ်တာခီးစဉ်အတွင်းမှာပြင်းပြင်းထန်ထန်မိလောင်ခံထားရတဲ့ကလေးတွေနဲ့မျက်နာဒဏ်ရာရခဲ့တဲ့ကလေးငယ်15ဦးကိုခွဲစိတ်ပြုပြင်ကုသပေးခဲ့ပါတယ်အသက်3နှစ်အရွယ်ကလေးငယ်တဦးကိုတော့မိလောင်ဒဏ်ရာကြောင့်လက်ချောင်းတွေအရေးပေါ်ခွဲစိတ်ကုသပေးခဲ့ရပါတယ်သူ့ရဲ့အဖေကလွန်ခဲ့တဲ့7လကစစ်ပွဲမှာအသက်ဆုံးခဲ့တာပါ Rozumiye tak spochatku vin သူ့ဖေစစ်ထဲပါသွားတာ तू မသိပါဘူး तू အလုတ်သွားနေတယ်လို့ကျမတို့ကပြောထားတာပါနောက်သူ့ဖေအလောင်းကိုတယ်လာတာမြင်သွားတော့တကယ်ကိုခက်ခဲပါတယ်အလှပဆိုင်ရာခွဲစိတ်ကုသပေးလိုက်ပေမဲ့သူတို့ကြုံခဲ့ရတဲ့ထိခိုက်ပျက်စီးမှုတွေနဲ့စိတ်ဒဏ်ရာတွေကိုတော့မပြင်းစင်နိုင်ဘူးလို့ပရာဟိတာဆရာဝန်တွေကပြောပါတယ်သူတို့ရဲ့စိတ်ဒဏ်ရာတွေဟာအချိန်ကြာရှိနေမှာဖြစ်တယ်လို့ဒီစစ်ပွဲကြီးအမြန်ဆုံးပြီးဆုံးဖို့တအားလုံးကမျှော်လင့်နေကြပါတယ်ရှင်